ายค่ะเรียนยาลิลเลสเต็งแน่นอนอโลหูเจ้าเสียไอ้เพื่อนไหนเนี่ยไม่รู้เนี่ยเซ็งลงมาหมูดาโดเซ็งมาสวดทาไปอ่ะยายกุ้ยไปเอาเมียนๆชุดขายอ่ะแล้วส่งยามาสวดรู้จักจ้าน่าสั่งไม่รู้อย่ามาเต็งกับเราเนี่ยซื้อซะแล้วสุดตัวบ้านสวดเออรู้สวดเช็คคอมละเต็งกับเราไหนอ๋อไม่รู้ว่าอะไรเราดิคือย้ายผิดอะไรก็อธิการการสรุปเนาะเนาะอะไรคือตัวเราแย่ส่งเนี่ยส่งผิดอะไรย้ายผิดอะไรใช่ไหมစိန်နှန်းတော်ရဲ့2024ပေါ့เนาะ new collection အတွက် billboard နဲ့လို့ TVC ကြော်ရရိုက်ကူးရေးတွေပါဟုတ်ဒီနေ့ကတော့ကျွန်တော်ဒီစိန်နှန်းတော်အတွက်ရိုက်ကူးရေးလေးဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ရဲ့နန်းစုရေပေါ့เนาะရိုက်ကူးဖြစ်ပါတယ်ဒီနေ့ကတော့2024အတွက်ပေါ့เนาะ new collection 2စုံပေါ့เนาะနန်းစုခုဝတ်ထားတာတော့အလိုစလင်းဝါဆက်လေးပေါ့เนาะပထမတစ်စုံမှာတော့ပထမတစ်စုံမှာတော့အလိုကိုလံဘီယာများနဲ့စိန်နှန်းဆက်ကလေးပေါ့အဲ့20အတွက်ပေါ့ကြောင်ရရိုက်ကူးရေးလေးပါရှင့်ဟုတ်ဟုတ်ဒီနေ့မှာတော့ကျွန်တော်ဝတ်တာတော့အဲ့လိုယောက်ျားလေးတွေဝတ်များတဲ့လက်ဝတ်ရည်နိုင်ပေါ့နော်ကျွန်တော်ဆွဲကြိုးတို့နဂတ်တို့ပြီးွားရင်လက်စွပ်ဟန်ချိန်ပေါ့နော်အဲ့လေးပြည့်ရှင်းတို့ပေါ့နော်အဲ့လေးဝတ်ဖြစ်တာများပါပြီဟုတ်အမှန်တည်းဆိုတော့ဒီနေ့အားလေးပေါ်ကြရတာဘယ်လိုမျိုးလေးရှိလဲပြောပြပါစိတ်နှန်းတော်ကတော့ဒါနှစ်ပေါင်းများများဆိုတာလည်းရက်တီလာဆိုတော့ဟိုဘာမှထူထူပြောကြရမလို့ဘူးပေါ့နော်အရင်ဟိုစိတ်နှင်းဒီဇိုင်းတွေကလည်းခင်မီရယ်စမ်းသစ်တယ်ပေါ့နော်လူငယ်ရောလူကြီးရောကြိုက်ကြဆိုတော့ဒါဆိုဒီနေ့ဝတ်ထားရဲ့ဒီဇိုင်းတွေပေါ်မှာလည်းဟိုအရင်သဘောကျမိပါရဲ့ရှင်။အရင်လှရဲ့လို့ဟုတ်ဒါဒီမှာနဲ့ဒီဘာဖြစ်လို့မနေ့ဆိုနဲ့ရရတဲ့ပုံမှာခန်းစားချက်လေးနဲ့လာပြောပြပါဦး။ဟုတ်မနေ့ဆိုနဲ့ရရတဲ့ပုံမှာမနေ့ဆိုဟုတ်ကဲ့မနေ့ဆိုနဲ့ရရတဲ့ပုံမှာဟုတ်အဆင်ပြေပါတယ်အားလုံးလည်းဟိုတိုင်းမင်းနဲ့ရိုက်ကြည့်ဖြစ်တယ်ဆိုတာလေဟုတ်ကိုနမ်းပိုင်လို့ပဲခေါ်ပြတာများရနော်ဒါခုနကလိုဆိုလို့ရှိရင်မဟုတ်ပါဘူးနမ်းပိုင်လို့ပဲခေါ်တာပါဒါပေမဲ့ညီမလေးကကိုနမ်းပိုင်လို့မေးတော့အညီမစကားကိုပြန်ကောက်ပေးရအောင်ဟုတ်ပါဘူးခုတည်းကရက်ကြီးလေးရတယ်ဒါအရင်လေးလေးဒါဆွစ်ဖြစ်တယ်လေးနော်အဲ့တော့ဒါကြည့်ရမလို့ဆိုလို့ရှိရင်ရောဘယ်လိုမျိုးပိတ်သက်တော့ဒီပါလေးများဒါရတာလို့ဘယ်လိုရမလို့ပြောချင်တယ်ဟဲ့ဘယ်လိုရတာပြင်မလဲဆိုတော့ဒါကတော့ဟိုကျွန်တော်တို့ဒီစိတ်နှံတော်ကနေပြီးတော့သူတို့ရေးဆွဲထားတဲ့script ပါ။အတိုင်းလေးလောက်တာပေါ့နော်။လိုက်ပြီးတော့တရုပ်ဆောင်လိုက်တာပါပဲ။ဟုတ်ပါပဲ။ဟုတ်။သူရိုက်ဖြစ်လာတယ်ဆိုတော့အဓိကကန်ဆက်လို့နော်။နော်။ဟုတ်လား။ဆက်ဆက်ကုတလောရဲစုံနေ။စုံစုံဖြစ်တယ်ရိုက်ဖြစ်တယ်ရှင်။ဟုတ်။ဒါဆိုဆိုရောအလိုစေဝထားရတယ်ရှိုးထားတယ်ဘယ်ဟာပုံလိုက်လို့ကန်စား။အော်ကျွန်တော်လား။အခုမြင်ပေါ့။အစိမ်းရပူရလာတယ်သူကျွန်တော်ရွှေသိမ့်မကြဲအတူတူပဲရွှေသိမ့်မကြဲရွှေသိမ့်မကြဲဆိုတာအဲ့လိုပေါ့နော်ဟိုကဗာလဲနည်းနည်းဟိုရွှေဆုတာပူကောင်းတယ်လေရွှေဆုတာတော့ပူကောင်းတယ်ဝတ်တဲ့အချိန်ကျတော့ဝတ်စုံနေနဲ့တိတ်ပြီးတော့မလိုက်ဖတ်ဘူးလားဆိုပြီးတော့လို့ခံစားရလို့ရှင့်ဟုတ်ဆိုတော့ယောက်ျားလေးတယောက်နေနဲ့ကြာကိုလောက်ပေါက်ကြည့်လိုက်လေအဲ့လိုစိမ့်ဆိုဆိုအဲ့လိုလေးပို့ထားတော့လှတယ်လို့ခံစားချက်သေးရှိလို့ဘယ်လိုမြင်ပို့မြင်လိုက်ပါရဲ့မိုက်တယ်ယောက်ျားလေးနဲ့လုံးဝရင်တော့အဲ့လိုလှလို့စိန်တို့ပလက်တီနမ်တော့ယောက်ျားလေးပို့လိုက်တယ်ယောက်ျားလေးနဲ့လိုက်ကျွန်တော်ကအမျိုးပို့ໃຊလို့အခုဆိုတော့အဲ့လိုအကြီးကြီးဝေးရတာໃຊတာဒါမှမဟုတ်အလိုတိတိကြီးဝေးရတာໃຊတာအလေလက်ပါပဲအရန်ကြီးတော့လေမျိုးမကောင်းဘူးကွာလေးတာပေါ့ဟုတ်ကောဘာပြပြဒါသင်းဆိုလေခေတ်ဟုတ်ပြီပါဆိုရင်လူတို့ချို့ခေါ်ပြီးတော့ဝတ်တာမျိုးလို့ရှိတယ်အဲ့လောက်ကြီးတော့မတတ်နိုင်သေးပါဘူးအမျိုးတော့ဝတ်တော့ဝတ်ချင်တာပေါ့နော်တကယ်အင်္ဂါရပါရလို့ဒီမှာလုံးဝတကယ်ဒိုင်းဝင်းချိန်နေ။ဟာညာလှုပ်တော့လှုပ်ရှင်တော့လောက်ကြီးကမွဲပါအောင်။ကိုရရှိမဲဆိုတော့ကောက်ဆွဲပါသေးပြီ။ဘယ်လိုဘယ်လိုက်လဲတော့မသိဘူး။ချိုးပဲရလူလည်းတားဆိုပြီးဒါစိန်နှောကိုစပေါ်ဆာတောင်းနေတောင်းလိုက်ပေါ့။ဟာမယုံနိုင်ခဏတော့ပြောတယ်။ဟိုမှာလက်စုကဘယ်လောက်လဲ3,000လဲ။ဟာအဲ့ဒါတက်လုံးလိုက်ဆိုပြီးလိုက်တယ်ပြီးမှတော့မဟုတ်ဘူး။သေရနေပြီဆိုတယ်ကျွန်တော်လက်စွပ်ကဆက်ပေးဖို့ရှိတယ်။အယူရဲပျောက်သွားတိုက်ပတ်ပြီးပေးပြီ။ခုနောက်ခုနောက်တော့မဟုတ်ခုနောက်တော့ရိုက်တယ်လက်စွပ်ဘယ်ရောက်သွားလဲမသိဘူး။ဒီမှာဒီနေ့ actor သုံးတဲ့လက်စွပ်လေးပါရိုက်ကိုရဲမှာပါတဲ့လက်စွပ်လေး။အဲဟာလေလက်ဆောင်ပေးရတဲ့ဟာလေးရိုက်တယ်။ဒီဟာလေးလက်စွပ်တိတ်ငါ့အလုံးမဟုတ်ကြောက်စရာကြီး။
အဲ့ပြန်လိုက်တယ်ဝင်နိုင်ဘူးလို့အဲ့ဒါစိန်လုံးကြီးမှမဟုတ်တာတော့ဈေးကြီးမှာစွတ်ထားပေးရအဲ့ဒါရိုက်ကွေးပြီးတော့မြန်မြန်ချွတ်ခါရကြောက်လို့အပြန်ယူရအောင်ရောစွတ်ထားမှာအဲ့လက်ဆောင်ရမယ်ဆိုလို့ကျင်တော့ဒါလက်ဆောင်မလို့ရမှာတင်းကားတော့ ਨੇ စစ်စက်လက်စွတ်တော့ဘာလို့ဆိုတော့အဲ့လိုဆိုရရှင်းကုန်လားတင်းကားတော့တိုင်းဆိုအော်မလို့ပါဘူးအဲ့လောက်ကြီးအဲ့ဆိုဆိုတဲ့ second law ကစတမာလို့ပြောရဆိုလေဘယ်လိုမျိုးလေးတွေရောကိုယ်ဝဲကြည့်လဲ second law ပါလို့ကိုတက်နိုင်ပါပဲကိုဝဲတာဟာ rose ကလည်းတငယ်ချင်းဆိုတော့ဟိုဘောနော်စိတ်ထဲတော့မှာလည်းငငယ်ရမမလက်မမတို့တွေကဘောနော်ရှိရနှစ်ပေါင်း20ကျော်ရှိပြီဆိုတော့မမလက်ထက်တွေကမမလည်းအားပေးရစိတ်ထဲတော့မှာဆိုတော့ကိုလည်းဆက်ပြီးတော့အားပေးဖြစ်တယ်ပြီးတော့ rose နဲ့ကလည်းငငယ်ရနေခင်လဲဆိုတော့ဟိုပါဘော shop ပြရပါဘောနော်ဆိုလို့ရှိရင်သူများနဲ့မကူဘူးဟုတ်ကြော်လိုက်ပြီအခုဒီစိတ်ထဲတော့ရတယ်အခုလာမယ့် April 9ရက်နေ့မှာကျွန်တော်တို့တကယ် Grand Lucky Draw အစီအစဉ်ကြီးကျင်းပဖို့ရှိပါတယ်။အဲ့မှာ3500ကန်တူခွင့်ကန်တူခွင့်ရရှိမှာဖြစ်ပါတယ်ပေါ့နော်။အဲ့ဒါကိုတော့ကျွန်တော်တို့အခုဒီလက်တလုံးမှာ5သိန်းမျိုးဝယ်ယူရတဲ့ကျွန်တော်တို့ကူပွန်တစ်စောင်တစ်ဆောင်ရရှိမှာဖြစ်ပြီးတော့အဲ့ကူပွန်ကနေပြီးတော့ကျွန်တော်တို့ဒီခဏပြောရဲ3500ကန်တူခွင့်ဝင်ရောက်ပါဝင်လို့ရမှာဖြစ်ပါတယ်ခင်ဗျာ။အဲ့ဒီတော့အားလုံးလည်းဝယ်လာရောက်အားပေးဖို့အတွက်ကျွန်တော်ဖိတ်ခေါ်ချင်ပါတယ်။ကျန်စဲမဲကဟိုသိန်း5သိန်းကိုဝယ်လို့ရှင်ကူပွန်တစ်ဆောင်ရမှာပေါ့နော်။အဲပြီးတော့ဟိုဘလာမပါကန်စဲမဲတွေလည်းစီစဉ်ထားတယ်။ရွှေလက်ဆွတ်ရယ်ရွှေကလေးရယ်ပြီးတော့ရွှေဆွဲကြိုရွှေဆွဲကြိုရယ်ဆိုတော့အများကြီးစီစဉ်ထားတာဆိုတော့အားလုံးပဲလာပြီးတော့ဝယ်ဖို့အတွက်ဖိတ်ခေါ်ပါတယ်။အော်ပြီးတော့ဟိုစိန်တဲ့ပစ္စည်းတွေပေါ့နော်စိန်တဲ့နော်ကနေပြီးတော့စိန်တဲ့ပစ္စည်းတွေကြိုက်တာဝယ်1500ခန့်တော့ discount ရှိပါရဲ့။အဲ့တော့အရန်တန်တဲ့ပျော်စရာအခွင့်အရေးကြီးဆိုတော့မြန်လာဝယ်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်။ဟုတ်